wa di nya lo me di nya ma nga gita ne lan khoe lo lu re ga lu ma pi ta lo si ya a pyo ne a lou ga yan lwe di de lan ne be de lan ne be nga nin do nga khan sa ka ya ba de twa phit taim mo lo sin sa de da ba me nga psycho de min na ma le ka lo nga ma chu tu khe de aim ma de ga min di ba le thong chong ni nya ka lo kwa do pyan nge kwa ya tu re pyo ne ga lhe kwa la ကိုကြည့်ပြီးတော့ဘသူ့တို့မှာထဲမတွက်ကြပဲနဲ့တယောက်နဲ့တယောက်ကအမဲဖြတ်ချထားတာလောကနဲ့စိတ်ထဲမှာအမြဲမတ်တာကြောက်စရာဆွဲချက်များလေငါ့ကိုရောစိတ်ကိုရောရှေ့မဆက်နိုင်အောင်ထဲသက်ကြတယ်အဲ့ဒီကောင်မင်းတို့လည်းပြန်ပြီးတော့ပူလောင်ရမယ်နေရဲထမကစိုးနေငယ်တဲ့အမဲစက်ကမင်းဘဝတခြားလုံးကိုအမဲထက်ခါနေတဲ့တရေတဲ့စိတ်ကိုလေးစားတယ်လှုပ်စားတယ်စောရပုတ်လူချင်းတို့ပဲမဲ့ rap ကဘာပြတ်နေတာဘသူကြောင်လဲလို့လိုက်မေးရတာခဲအထူးသဖြင့်လူငယ်တွေစင်းဆွဲလာတယ်တကူကောင်းဆန်တဲ့အတ္တသမားတွေရဲ့အတွေးထဲမှာလဲအသေးဖွဲပါပဲဘာတရဖူးမမတ်ဘူးဟဲ့ကောင်မင်းလိုချင်ကပေးခဲ့ပါပဲလူတွေပေါ်ကောင်းခဲ့မိတာတကယ်ကြေကွဲသေးရမင်းဒုက္ခရောက်လာတဲ့အချိန်မှာတော့သူတို့ဘယ်နေမလဲကွာမင်းပေးပါယူတဲ့အောင်စောင့်နေတာသူတို့ကလူသေးတွေပဲကွာအိတ်တလုံးတော့ပိုင်မရှိဘဲနဲ့ထားမနေနဲ့